ဖိလိပ္ပိနှစ်အငယ်စနစ်ကိုဒီနေ့မနေ့ဝင်ငါဖို့ဖျားခင်နှိုးဆော်ပါတယ်ဖိလိပ္ပိနှစ်အငယ်စနစ်တို့ဖြစ်၍ငါချစ်သူတို့သင်တို့သည်ငါမျက်မှောက်၌နားထောင်သည်သာမကမျက်ကွယ်၌လည်းအစဉ်နားထောင်ကြသည်နှင့်အညီကြောက်ရွံ့တုန်လှုပ်သောစိတ်နှင့်ကိုကယ်တင်ခြင်းဟာကိုယ်တိုင်ကြိုးစားအားထုတ်ကြလော့ဖိလိပ္ပိနှစ်အငယ်စနစ်တို့ဖြစ်၍ငါချစ်သူတို့သင်တို့သည်ငါမျက်မှောက်၌နားထောင်သည်သာမကမျက်ကွယ်၌လည်းအစဉ်နားထောင်ကြသည်နှင့်အညီကြောက်ရွံ့တုန်လှုပ်သောစိတ်နှင့်ကိုကယ်တင်ခြင်းဟာကိုယ်တိုင်ကြိုးစားအားထုတ်ကြလော့ကျွန်တော်ခရိယန်စဖြစ်လာတဲ့အချိန်မှာအဲ့ဒီကျမ်းပိုက်ကကျွန်တော်နားမလည်ဘူးကျွန်တော်ကိုသင်ပေးတဲ့ဆရာတွေကဘယ်လိုသင်ပေးလဲဆိုခရိယန်အသက်တာဆိုတာကကိုယ့်ရဲ့အကျင့်နဲ့အသက်ရှင်တာမဟုတ်ဘူးယုံကြည်ခြင်းနဲ့အသက်ရှင်တာဖြစ်တဲ့ကြောင့်နှစ်ကော59အရာလူမီဒီကခရစ်တော်၌ရှိလင်အသက်ပြုပြင်သောသတ္တဝါဖြစ်တယ်ဆိုတော့ကျွန်တော်ကခရစ်တော်ကိုယုံကြည်လက်ခံလိုက်တာနဲ့ကျွန်တော်ရဲ့အကျင့်တွေပေါ့နော်အားလုံးပြောင်းလဲသွားမယ်ကျွန်တော်ရဲ့စိတ်ထားတွေလည်းပြောင်းလဲသွားမယ်ကျွန်တော်ရဲ့ယုံကြည်ခြင်းကလည်းတက်လာမယ်လို့ကျွန်တော်ထင်တယ်တကယ်တမ်းလက်တွေ့မှာကြတော့ပြောင်းပြန်ဖြစ်ဘာကြောင့်ပြောင်းပြန်ဖြစ်တယ်ဆိုတော့ဒီကျွန်တော်လူအောင်ဘဝအသက်တာမှာအသက်ရှင်လာခဲ့တဲ့နှစ်တွေအများကြီးပဲလေအများကြီးပဲဆိုတော့ကျွန်တော်ဒီရန်ကုန်စက်မှုတက္ကသိုလ်ရောက်တော့တတိယနှစ်ကြာမှခရစ်တော်ကိုခေါ်ပိတ်လက်ခံဖို့ရန်အကြောင်းဖြစ်လာတဲ့ခါကျတော့ကျွန်တော်ငယ်တုန်းကကြီးပြင်းလာခဲ့တဲ့အပြစ်ဒုစရိုက်နဲ့ဆိုင်တဲ့လူဟောင်းရဲ့ဘဝအသက်တာအမှုအကျင့်တွေကအကျင့်ပါနေပြီလေအင်္ဂလိပ်ဆိုရင် habitual ဖြစ်နေပြီအဲ့တော့used to ဖြစ်နေတဲ့အရာကြတော့အဲ့ဒီအကျင့်ဟောင်းတွေကဖြတ်တောက်ဖို့ရန်ကလုံးဝမဖြစ်နိုင်ဘူးဒါပေမဲ့ဖိလိပ္ပိနှစ်စနစ်ကိုကျွန်တော်ကြည့်လိုက်တဲ့အခါမှာပထမအဲ့ကျပိုက်ကိုကျွန်တော်ဖတ်တဲ့အခါကျတော့ကျွန်တော်သိလက်မခံဘူးတချို့ဆရာတွေဝင်ရတဲ့အခါကျွန်တော်သိသဘောမတူဟာဒါကြီးကယုံကြည်ခြင်းနဲ့ငါတို့ခရိယန်အသက်တာကအသက်ရှင်မှာဘာဖြစ်လို့ဒီကျပိုက်ကြီးကအကျင့်ကြီးနဲ့အသက်ရှင်မဲ့ပုံစံမျိုးပြောနေတယ်အဲ့ကြောင့်ဒီဆရာတွေဝင်ရတာလွဲနေသလားလို့ကျွန်တော်စိတ်ထဲမှာဒီလိုပဲထင်ခဲ့တယ်တကယ်တမ်းအဲ့လိုမဟုတ်ဘူးတကယ်တမ်းကျအဲ့လိုမဟုတ်ဘူးကျွန်တော်တို့ကဒီခရစ်တော်နဲ့လူသစ်ဖြစ်တယ်ဆိုတာကကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့အမောင်ထဲကနေပြီးတော့အလင်းထဲကိုရောက်တာလေအမောင်ထဲကအလင်းထဲရောက်ပေမဲ့လည်းပဲကျွန်တော်တို့ရဲ့စိတ်တွေကအမောင်ရဲ့စိတ်ဓာတ်တွေကိုတန်းတနေတဲ့သဘောရှိတယ်ကျွန်တော်အဲ့ဒါပဲပေါ်လွင်ထင်ရှားတဲ့ဖြစ်ကိုကျွန်တော်ပြပါလို့ပြောမယ်ဆိုရင်ကျွန်တော်ဒီဣသရေလလူတွေပေါ့နော်အဂရုပြည်ရတယ်ပေါ့ခဏံပြည်ခေါ်ဆောင်ဖို့ရန်လန်ခုလတ်မှာသဲကန်တာရထဲမှာသူတို့တစ်ချိန်လုံးအဂရုပြည်မှာစားလာခဲ့တဲ့အစားအစာတွေကိုအမြဲတမ်းသတိရတယ်အဂရုပြည်မှာသူတို့ဇိမ်ကြနေလာခဲ့တဲ့အရာတွေကိုအမြဲတမ်းသတိရတယ်နောက်တစ်ခုကအဂရုပြည်မှာတကယ်ပျော်လောကစည်းစိမ်ပျော်ပါတဲ့အရာတွေကိုပဲသူတို့ကသတိရတယ်အဲ့တော့အခုကျွန်တော်တို့ခရိယန်အသက်တာဆိုတာကခဏံပြည်တဲကိုဝင်ရတဲ့အဆင့်ဒီပုံသေးဘူးလေကျွန်တော်တို့ဒီနေ့ခရိယန်အသက်တာကိုကျွန်တော်ပြန်ကြည့်တဲ့အခါကျတော့ကျွန်တော်တို့ကအဂရုပြည်ကတွေပြီးတော့ခဏံပြည်သွားတဲ့သဲကန်ဒါယလန်ခီးမှာပဲရှိတယ်ကျွန်တော်ရဲ့ဒီ Christian life ကကောင်းတဲ့နိုင်ငံတော်ကိုမရောက်မချင်းကျွန်တော်တို့ကသဲကန်ဒါယထဲမှာတောရထဲမှာရှောက်လန်းနေတဲ့အသက်တာဖြစ်တာဒါဆိုကျွန်တော်တို့ live ကဘယ်သူနဲ့သွားတူမလဲအဂရုပြည်ကနေပြီးတော့မှထုတ်ဆောင်လာခဲ့တဲ့ဣသရေလလူတွေရဲ့ lifestyle နဲ့သွားတူတယ်အဲ့တော့သူတို့ကအဂရုပြည်ကိုပြန်ကျင်တဲ့စိတ်ဓာတ်ကိုဘယ်သူကရိုက်ချိုးခဏရိုက်ချိုးပေးရတယ်ဆိုရင်မောရှေကရိုက်ချိုးပေးရတယ်အဲ့လိုရိုက်ချိုးပေးတဲ့လူကိုတော့သူတို့လိုလတ်နဲ့ကြိုက်သလားဆိုတော့မကြိုက်သူတို့ရဲ့ဒီရိုးရင်းချင်စီထဲမှာအကျင့်ပါနေတာကဘာလဲဆိုရင်အဂရုပြည်ရဲ့အကျင့်တွေပဲလုပ်တယ်နောက်ဆုံးဘယ်လိုဒီတော့ချင်းနေဆိုရဲဆိုတော့အာယုံကိုနွားတငယ်ရွှေနွားတငယ်ရုပ်လုပ်ပြီးတော့မှငါတို့အဂရုပြည်ကအေရုံပင်လေကိုဖြတ်ပြီးတော့ထုတ်ဆောင်ကဲတင်လာခဲ့တဲ့ဖေဟာဒီနွားတငယ်ရုပ်ပဲဆိုပြီးမှပြောတဲ့အဆင့်ကြီးရောက်လာတွေ့လားဆိုတော့ကျွန်တော်လည်းဒီနေ့မောရှေလိုပဲဥဆောင်ရတဲ့သူတွေကသင်းဥဆရာတွေလေ
မောရှိလိုပဲဥဆောင်တဲ့လူတွေကသင်းဥစရာတွေလေ evangelist တွေလေ prophet တွေလေတမန်တော်တွေလေ bible teacher တွေလေသူတို့ဘလောက်ပဲဆွဲခေါ်ကျွန်တော်တို့ကပါလာလားဆိုမပါလားအဲ့ဒါဘာနဲ့ဆိုင်လဲဆိုတော့ကျွန်တော်တို့အလင်းထဲမှာရောက်တော်ညာလည်းပဲစိတ်တက်ကအမောင်ထဲမှာပဲပြန်သွားခြင်းနဲ့စိတ်ကရှိတယ်ဒါပေမဲ့ကျွန်တော်နေတာကအလင်းထဲမှာအဲ့တော့ဘာလို့အောင်လဲဒီကျမ်းစာဖိလိပ္ပိ2:7ဆိုကွက်တည်ပဲဒီမှာသူကဘာပြောတာလဲဆိုရင်ငါချစ်သူတို့ပြောတဲ့ကြောင့်ဒါမယုံကြည်သူတွေပြောတာမဟုတ်ဘူးငါချစ်သူတို့ပြောတဲ့အတွက်ကြောင့်ယုံကြည်သူခရိယန်တိုင်းကိုပြောနေတယ်ဆိုတာကျွန်တော်သဘောပေါက်ပါတယ်သင်တို့သည်ယုံကြည်သူတွေပြောတာယုံကြည်သူကငါမျက်မှောက်၌နားတောင်သည်သာမကသင်ဥစရာရှိမှာပဲဖြစ်ဖြစ်သဘောရှင်ပေါလုရှိမှာပဲဖြစ်ဖြစ်ခရစ်တော်ရှိမှာပဲဖြစ်ဖြစ်ခရစ်တော်ပဲပြောသင်ဥစရာပဲပြောအမိဘပဲပြောပေါ့ဘယ်သူပဲပြောပေါ့ဆိုတော့အခုဒီမှာကြည့်ဆိုရင်ငါမျက်မှောက်၌နားတော့ဆိုတော့လူကြီးရှိမှာပဲစကားနားတောင်တာမဟုတ်ဘူးသင်ဥစရာရှိမှာလဲစကားနားတောင်တာမဟုတ်ဘူးဖခင်เจ้าထဲမှာစကားနားတောင်တာမဟုတ်ဘဲနဲ့မျက်ွယ်၌လေမျက်ွယ်ဆိုတဲ့အခါကျတော့သင်ဥစရာနဲ့ဝေးသွားတဲ့အချိန်မျိုးပေါ့မိဘနဲ့ဝေးသွားတဲ့အချိန်မျိုးပေါ့နောက်ကျွန်တော်တို့ကခရိယန်အတိုင်းဝိုင်းတွေကဝေးပြီးတော့သာသနာပလူတွေတနည်းအားဖြင့်စာရမဏသာသမီတွေတဲ့ရောက်သွားတဲ့အခါမှာပဲဖြစ်ကျွန်တော်တို့လုပ်ရမယ့်အလုပ်တစ်ခုကဘာလဲဆိုတော့ဘယ်နေရာမှာပဲရောက်ခရစ်တော်ရဲ့စကားကိုနားထောင်ရဒါကိုပြောချင်တာခရစ်တော်ရဲ့စကားကိုနားထောင်ရမယ်ဆိုတာကကျွန်တော်တို့ရဲ့ဇာတိပဂရိကလှုပ်ချင်တဲ့စန္ဒကလှုပ်တာမဟုတ်ဘူးကျွန်တော်တို့ရဲ့ဝိညာဉ်စိတ်သဘောကဇာတိကိုတွန်းလှန်ပြီးတော့မှနားထောင်ပါဇာတိကနားမထောင်ခြင်းဘူးကျွန်တော်တို့ဝိညာဉ်သဘောကနားထောင်ရမှာတွေ့လားအဲ့တော့ကျွန်တော်တို့ဒီမှာနားထောင်နေဆိုတာကတကယ်လိုလိုလားလားနဲ့ကျွန်တော်တို့ကအသက်တာနှစ်ကောင်း50 အရာလူသိဖြစ်တယ်ဆိုတာချက်ချင်းကျွန်တော်တို့ကခါရဲလုံးဝဖြစ်သွားတာမဟုတ်တစအဟောင်းတွေကပြုတ်ကြွေအသက်တရားတစတိုးလာပြီးတော့မှလူသိဖြစ်တာဘုံတိုင်းဆိုတော့ 100% လူသိမဖြစ်သွားဘူးအဲ့တော့ကျွန်တော်တို့ကစွဲနေတဲ့အဟောင်းကြီးကိုထားခဲ့ပြီးတော့လှုပ်တိုက်တဲ့အသက်သောအမှုအချင်းအပြောဆိုတွေပြောဖို့ဆိုတာလွယ်တဲ့အလုပ်မဟုတ်ဘူးလေကျွန်တော်အခုဒီမှာနားထောင်ကြတဲ့အရောက်စီတိုင်းဟဲ့လားအခုဒီ online မှာနားထောင်ကြတဲ့သူအရောက်စီတိုင်းကျွန်တော်ပြန်စဉ်းစားကြည့်လေကျွန်တော်တို့လုပ်ချင်တဲ့အရာတွေကိုကျွန်တော်မလုပ်နိုင်ဘူးတချို့ဆိုရင်စပုတ်လို့ပေးတဲ့ကိစ္စမှာသူတို့အယောင်ဝန်ထုတ်ပြစ်တယ်ဟုတ်တယ်နော်အယောင်ဝန်ထုတ်ပြစ်တယ်တချို့ကြတော့ဘာဖြစ်ကြလဲဖះเจ้าတရားမှာဝန်ထုတ်ပြစ်တယ်နော်တချို့သောသူတွေကကျမ်းစာဖတ်ဖို့ရင်အယောင်ဝန်ထုတ်ပြစ်တယ်တချို့ဆူတောင်းဖို့ရင်အယောင်ဝန်ထုတ်ပြစ်တယ်တချို့သောသူတွေကမုတ်ဆိုးမာတွေမိဘမဲ့တွေဆင်းရဲနွမ်းပါတဲ့သူတွေကိုကုညင်ဖို့ရင်သူတို့ဝန်ထုတ်မဖြစ်ဘူးလားဒါပြင်ကျမ်းစာဘာပြောတာလဲနားထောင်ပါတဲ့ဆိုတာကဖះလုတ်ခိုင်းတဲ့အရာပေါ်မှာလုတ်ပါကျွန်တော်တို့လှုပ်ချင်သည်ဖြစ်စေမလှုပ်ချင်သည်ဖြစ်စေနားထောင်ပါတဲ့နားထောင်ပါဆိုတဲ့ဘောကတုံ့ပြန်ပါတဲ့ကျမ်းစာပြောတဲ့အတိုင်းခရစ်တော်ပြောတဲ့အတိုင်းသင်ဥစရာပြောတဲ့အတိုင်းမိဘပြောတဲ့အတိုင်း Bible teacher တွေပြောတဲ့အတိုင်းနားထောင်ပါတဲ့အဲ့ဒီနားထောင်တဲ့အခါမှာဘာနဲ့တွေ့ရမလဲဆိုရင်ကြောက်ရွံ့တုန်လှုပ်တဲ့စိတ်နဲ့တွေ့ရဒါဆိုကြောက်ရွံ့တုန်လှုပ်တဲ့စိတ်ဆိုတဲ့သဘောပါတယ်ဖျားကြီးကိုကြောက်ရွံ့တုန်လှုပ်ခြင်းဆိုတာကဒုစရိုက်ကိုမုန်းတာဖြစ်တယ်ကြောက်ရွံ့တုန်လှုပ်ခြင်းနဲ့တွဲရမယ်ဆိုတဲ့သဘောကဒုစရိုက်ကိုစွန့်ရမှာဖြစ်တယ်ဟာလေလုယာဒုစရိုက်ကိုစွန့်ပြီးတော့မှနားထောင်ရမှာကိုကဲတင်ခြင်းငါတဲ့အဲ့လိုလုံးမှာကဲတင်လို့ရမှာဆိုတော့အဲ့လိုလုံးမှာအမောင်တဲကိုပြန်မရောက်တော့ backslide ပြန်မဖြစ်တော့အဲ့ဒီလိုလုံးမှာအလင်းထဲမှာဆက်ပြီးတော့နေလို့ရမှာဒုစရိုက်လုံးတာနဲ့အလင်းထဲမှာကျွန်တော်ကြာမနေနိုင်ဘူးအလင်းထဲကထွက်ပြေးခြင်းနဲ့စိတ်ပေါက်လာနောက်ကဘာပြောတာလဲကိုယ်တိုင်ကြိုးစားအားထုတ်ကြလောတဲ့ကိုယ်တိုင်ကြိုးစားအားထုတ်မှကယ်တင်ခြင်းရမှာဆိုတဲ့သဘောကကိုယ်တိုင်ကမလုံချင်တဲ့
အရာတွေကိုစန့်ကျင်ပြီးတော့အသက်ရှင်မှအလင်းထဲမှာအကြာကြီးဆက်နေလို့ရမယ်နောက်ဆိုအမှောင်နဲ့ပြန်ရောက်သွားတယ်ကယ်တင်ခြင်းကဆိုတာကကောင်းကင်နိုင်ငံတော်တဲ့ကိုဝင်ရသောအခွင့်အရေးရှိသူအဖြစ်သတ်မှတ်နိုင်ဖို့ရန်အတွက်ကိုယ်တိုင်ကြိုးစားအထောက်ဘာကိုကြိုးစားအထောက်ကျွန်တော်တို့မလုပ်ချင်တဲ့အရာတွေကိုလုပ်ဖို့အတွက်ကြိုးစားအထောက်ကျွန်တော်တို့မစားတဲ့အစာတွေကိုမစားဖို့ရန်ကြိုးစားအထောက်ကျွန်တော်တို့မသွားတဲ့နေရာတွေကိုမသွားပြစ်ဖို့ရန်ကြိုးစားအထောက်ကျွန်တော်တို့မထားခြင်းနဲ့ဆက်ဖို့တဖို့ကိုစူးစမ်းထားရမှာကျွန်တော်တို့မပေးလူခြင်းနဲ့ဟလာမဆိုးမတို့မိဘမဲ့တို့ဆင်းရဲနွမ်းပါတဲ့သူတို့ကိုမိဘကိုပြုစုတာတို့ဆရာသမားတွေကျွေးမွေးဒါစတဲ့အရာတွေကိုကျွန်တော်ကမလုပ်ချင်ဘူးဇာတိပဂရိယအဲ့တော့ကျွန်တော်ကစူးစမ်းအားထုတ်အောင်တဲ့အကျွေးတွေတင်နေတယ်အဲ့ဒီကျွေးတွေတင်နေတဲ့အရာကိုစူးစမ်းပြီးတော့ကျွန်တော်ကဆက်ရအောင်အဲ့လိုစူးစမ်းဆက်မှာကိုကဲတင်လို့ရမယ်ဆိုတာကအဲ့လိုစူးစမ်းလုံးမှာအလင်းထဲမှာကျွန်တော်အကြာကြီးဆက်နေလို့ရမှာနောက်မှဆိုဘာဖြစ်သွားလဲအမောင်ထဲမှာပြန်ရှော့ကျသွားနိုင်တယ် backslide ဖြစ်သွားနိုင်တယ်ဒါဆို Christian life မှာကျွန်တော်စပြီးတော့ခရိယန်စပြီးတော့1996ခုခရိယန်စပြစ်လာတဲ့အချိန်မှာကျွန်တော်ဒါကိုကောင်းသဘောမပေါက်ဘူးအခုကျွန်တော်သဘောပေါက်လာတယ်ဘာဖြစ်လို့သဘောပေါက်လာလဲ Christian life ဆိုတာကခရစ်ယာန် life ဆိုတာကခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ခြင်းနဲ့အရှင်သခင်အပြည့်ယုံကြည်လက်ခံလိုက်တာနဲ့ကျမ်းပိုက်ဒီအရာဆိုရင်ထာဝရအသက်ရပြီထာဝရအသက်ရဆိုတာရသက်ပံရတာမဟုတ်ဘူးယောဟန်အခန်းကြီး19အငယ်3အရာဆိုရင်ထာဝရအသက်ဆိုတာကခမည်းတော်နဲ့ယဉ်ဤကျွမ်းဝင်ခြင်းသားတော်နဲ့ယဉ်ဤကျွမ်းဝင်ခြင်းယောဟန်19အငယ်3လေအဲ့တော့ခမည်းတော်နဲ့ယဉ်ဤကျွမ်းဝင်နေမယ်သားတော်နဲ့ယဉ်ဤကျွမ်းဝင်နေမယ်ဆိုရင်ကျွန်တော်အဓိပ္ပာယ်ပါလေကျွန်တော်ကထာဝရအသက်ပိုင်ဆိုင်တော်သူဖြစ်ဒါဆိုရင်ဒုစရိုက်ကိုလှုပ်လိုက်တာနဲ့ခမည်းတော်နဲ့မယဉ်ဤတော့ဘူးသားတော်နဲ့မယဉ်ဤတော့ဘူးဆိုရင်ဒါထာဝရအသက်မရတော့ဘူးဆိုအဓိပ္ပာယ်လေထာဝရအသက်ဆိုဒီမှာခမည်းတော်နဲ့ယဉ်ဤခြင်းကျွမ်းဝင်ခြင်းသားတော်နဲ့ယဉ်ဤခြင်းကျွမ်းဝင်ခြင်းဒါဆိုရင်သူတို့နှစ်ပါးနဲ့ယဉ်ဤကျွမ်းဝင်ခြင်းမရှိဘူးဆိုရင်ကျွန်တော်တန်ရှင်းသောဝိညာဉ်တော်နဲ့လည်းယဉ်ဤမကျွမ်းဝင်ဘူးဒါဆိုရင်ကျွန်တော်တို့ဘယ်လဲပြန်ရောက်သွားနိုင်လဲအမောင်ထဲရောက်သွားနိုင်တယ်ဟာလေလုယာကျွန်တော်တို့အချိန်မြွေးအမောင်ထဲကိုရောက်သွားနိုင်တဲ့အကြောင်းကျွန်တော်တို့ကယ်တင်ခြင်းရစရာအကြောင်းမရှိဘူးဒါပေမဲ့မတူတာပါလေဆိုတော့အခြားဘာသာဝင်တွေနဲ့ကျွန်တော်တို့မတူတဲ့တစ်ခုကအခြားဘာသာဝင်တွေကကိုလှုပ်ခဲလိုက်တဲ့အပြစ်ဒုစရိုက်အတွက်အဖို့ကပြန်ပေးရမယ်ဒါပေမဲ့ကျွန်တော်တို့ကခရိယာန်မှာကျတော့ယေရှုကဘာပြောလဲဆိုရင်ကိုလှုပ်ခဲတဲ့အပြစ်တွေပေါ်မှာစစ်မှန်တဲ့နောင်တနဲ့ဖျားဘက်ကိုပြန်လှည့်လာပြီးတော့အဲ့ဒီဒုစရိုက်လုတ်ခဲ့တဲ့အရာတွေနောက်ချိန်ပြန်မလုတ်တော့ဘဲနဲ့အကျွမ်းမဲ့လှည့်လာပြီဆိုတာနဲ့ဖျားခင် 100% အပြည့်ခွင့်လို့ချင်းကျွန်တော်ပြီးတယ်ဒါကြောင့်ဒီမှာ online မှာနားထောင်ကြတဲ့ယုံကြည်သူတွေကိုကျွန်တော်ဗာပြောချင်တယ်ဆိုရင် Christian life ကယုံကြည်ခြင်းနဲ့အသက်ရှင်နေဆိုတာမှန်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့စူးစမ်းအားထုတ်မှုပါရတယ်ယုံကြည်ခြင်းနဲ့အသက်ရှင်နေဆိုတဲ့သဘောကယေရှုခရစ်တော်ရဲ့လမ်းကြောင်းပေါ်မှာပဲယက်တည်နေမယ်ဆိုတာကိုပြောချင်တာကြိုးစားအားထုတ်တယ်ဆိုတာကဘာကိုပြောချင်လဲဆိုရင်သွေးဆောင်လာတဲ့အရာတွေပေါ်မှာလိုက်ပါပြီးတော့တုံ့ပြန်မသွားဘဲနဲ့အဲ့ဒီသွေးဆောင်လာတဲ့အပြစ်နဲ့ဆိုင်တဲ့ဒုစရိုက်တွေကိုစန့်ကျင်ပြီးတော့အသက်ရှင်အောင်ပြောချင်တာဖြစ်တယ်ဒုစရိုက်နဲ့ဆိုင်တဲ့အရာတွေကိုစန့်ကျင်ပြီးတော့အသက်ရှင်အောင်ပြောချင်တာဖြစ်တယ်အဲ့လိုစန့်ကျင်ပြီးတော့အသက်ရှင်နေဆိုရင်စူးစမ်းအားထုတ်တာအဲ့လိုစူးစမ်းအားထုတ်တဲ့အခါကျမှအဲ့လိုစူးစမ်းအားထုတ်တဲ့အခါကျမှကျွန်တော်တို့ကကိုကအမောင်နဲ့ပြန်မရောက်အမောင်နဲ့ပြန်မရောက်ဘူးဆိုတာကကိုကယ်တင်ခြင်းပြုရရောက်တာဖြစ်တယ်ဒါကြောင့်ဒီသဘောတရားတွေကိုသိချာနားလည်ပြီးတော့ဆင်ញင်ပါလို့ပြောကြရင်ဒီနေ့မနေ့ကျွန်တော်ဒီလောက်နဲ့ပဲတိုက်တွန်းဝေငါအားပေးခြင်းနဲ့တာ၍ရှင်းလင်းနားလည်ဖို့ရန်ကြိုးစားပါကိုရောပြင်ဆင်ပေးကြတဲ့ထာဝရအသက်ကိုမဆုံးရှုံးစေဖို့ရန်ဘုရားခင်ဘက်ကတော့မဆုံးရှုံးဘူးနော်ဘုရားခင်ကသူပေးတဲ့အရာကိုယူလိုက်ပြန်သိမ်းလိုက်အဲ့လိုမလုပ်ဘူးဒါပေမဲ့ကျွန်တော်တို့ကလမ်းကြောင်းပေါ်အလင်းလမ်းကြောင်းပေါ်တင်ထားတဲ့လမ်းကြောင်းကတွေရှော့ကြမသွားဘဲနဲ့တကယ်လို့ရှော့ကြသွားရင်လည်းပြန်တက်ပါနောင်တနဲ့ပြန်တက်မယ်ဆိုရင်ကျွန်တော်တို့ကိုပေးထားပြီးသားထာဝရသက်ကဘာလို့မဆုံးရှုံးဒါပေမဲ့ကျွန်တော်တို့ကယုံနဲ့နံခွဲတဲ့အချိန်မှာအထိ
ပြန်မတက်ဘဲနဲ့ဒီလိုပဲလဲကြတဲ့ဒုစရိုက်တမှာဆက်နေတယ်ဆိုရင်တော့ကောင်းကင်နိုင်ငံမှာကျွန်တော်အလံဝေးမှာဖြစ်တယ်။ရောက်စဉ်ဖျားရင်ကောင်းကြီးပြပါစေ။ Amen.